ที่เขาจะนอนร้องเสียงเขาสวยเฉยเอาเนาะเสียงเขาสวยด้วยจะตาเนี่ยเฉยแบบไหมว่าตาเนี่ยเฉยไม่สวยเลยยาวไปเลยตัวชูรีตัดตัดลวดสายในตัวส่วนยังตาสาเปรียบยาวตัวมีอ่ะเช่าจ่าจะนอนไม่มัวเลยตาโอ้ที่อยู่มาสละอิงเลยลูกคอย5 spiders pounder เนี่ยสาเนี่ยเนี่ยท่าแบบไหมจะตาเนี่ยเฉพาะด้วยแค่เงินที่ลงจีนลงเนี่ยจะตัวนี้ลงจีตลงโอ้คุณหลีท่าว่าไหมสีบุลายจะตัวนี้ยังจอมไหมจะตัวนี้เปล่าลายแค่เงินที่เทมไหมยังเล่าโลยังเต็มมงเลยเทมเนาะแค่ยินดีเดี๋ยวเจอตัวเองเป็นกบีเทียบมาไหมยามาบีมาส่วนเองคู่จะนอนตรงเนี่ยฮอลลี่เป็นกบีโอที่เขาคงสงสัยในมาไว้รู้ยาวอะไรที่เกี่ยวนั่งยามาไว้เจอเนี่ยส่วนเองเนาะลิงคันคีส่วนเนี่ยดิซี่เนี่ยชิลีบีนซอสก็ต้องรู้ยาวอะไรจะนอนคู่จะได้จะตาเนี่ยเทียบเป็นกบีทำเองซาร์เรซอนต้องส่งเราเทียบีเฉพาะไหมเป็นกบีอ่ะงานเนี่ยตัวเจ้ามือรู้จะตาเนี่ยเทียบจะนอนรู้สามเทียบเราเนาะပြီးရင်ကြက်သားရောပြီးတော့စီပြန်တဲ့အထိချက်လိုက်ရင်ကျွန်တော်တို့ရှန့်ခေါက်ဆွဲအတွက်ကြက်သားအနစ်ရပါပြီကျွန်တော်ရဲ့ချက်သွန်မျိုးစီချက်လုပ်တဲ့နည်းကိုတခါတည်းလုပ်ပြလိုက်ပါမယ်။ချက်သွန်မျိုးကိုအခုလိုချိန်ထားပါမယ်။ပြီးရင်တရုတ်မဆလာအင်္ဂလိပ်လိုခေါ်ရင် 5 spices pounder ကိုအခုလိုပူခံနိုင်တဲ့ခွက်ထဲမှာကြိုပြီးထည့်ထားပါမယ်။ဘာလို့လဲဆိုတော့ခဏနေကြရင်စီပူကိုဒီခွက်ထဲလောင်းချမှာမို့လို့ပါ။တဲဦးထဲမှာစီပူအောင်တည်ထားပါစီပူလာရင်မီးကိုလျှော့ပြီးတော့ချက်သွန်မျိုးတွေကိုရွှေဝါရောင်တန်းလာတဲ့အထိကြော်ပေးပါမယ်။ချွေဝါရောင်အနေနဲ့တန်းလာပြီဆိုရင်မီးပိတ်ပြီးတော့လက်ကျန်မီးနဲ့ပဲဆက်ကြောထားမှာပါတကယ်လို့ကျက်သွန်မျိုးကိုချွေဝါရောင်တန်းသွားမှမီးပိတ်လိုက်မယ်ဆိုရင်လက်ကျန်အပူနဲ့ကျက်သွန်မျိုးတွေတူးကုန်တတ်ပါတယ်မီးပိတ်ပြီးသွားရင်နှမ်းဖြူပါမယ်နှမ်းကလည်းမီးရမ်းပူရင်တူးလွယ်တာမို့ကျွန်တော်ကအမြဲတမ်းမီးပိတ်ပြီးမှပဲထည့်ပါတယ်စီပူနေတော့ခုနတရုတ်မဆလာထည့်ထားတဲ့ခွက်ထဲကိုစီတွေလောင်းချလိုက်ပါမယ်။ဒါဆိုရင်ကျက်သွန်မျိုးစီချက်ရပါပြီ။ရှက်ခောက်ဆဲအတွက်တည်းမဟုတ်ပဲတခြားအတုပ်တွေလုံးစားမယ်ဆိုရင်လည်းဒီစီချက်ကိုသုံးလို့ရပါတယ်
ကျွန်တော်တို့လွန်နိုင်ငံသားမှာနေရတဲ့အတွက်ရှန်ခေါဆွဲနဲ့တွဲစားတဲ့မုံညင်းကျင်ကိုအလွယ်တကူဝယ်လို့မရပါဘူး။ဒါကြောင့်မုံညင်းကျင်စာအခုလို bigger mustache ကိုသုံးပါပါ။မြန်မာပြည်မှာဒါကိုကြံစိုင်လို့ခေါ်ရတယ်ထင်ပါတယ်။ဒီကြံစိုင်ရွက်တွေကို Asian grocery ဆိုင်တွေမှာအလွယ်တကူဝယ်လို့ရပါတယ်။ကြံစိုင်ရွက်တွေကိုပပလီပါပြီးရင်ချက်သွန်ပြူနန်းနန်းပင်မြုပ်သီးစိမ်းစားနဲ့နေပေးလိုက်ရင်ရှန်ခေါဆွဲနဲ့ ရန်ကိုလိုက်ဖက်တဲ့အချင်းတစ်ခုရပါပြီ။ကျွန်တော်ကတော့ပိုပြီးဆက်အောင်လို့မြို့သီးမုံတွေပါထထည့်လိုက်ပါတယ်။ ရှန်ခေါဆွဲတုံးတဲ့အချိန်မှာစားထဲမဲ့စားအခုလိုချက်သွန်ပြူနန်းနန်းမင်းနဲ့စားကိုရောထားတဲ့စားရည်ကိုထည့်ပြီးတော့ရင်ရှန်ခေါဆွဲအတုပ်ရတာကပို့ပြီးတော့လေးလေးပင်ပင်ရှိပါတယ်။ပူရှင်းရှင်းရတာလေးနဲ့ပို့ပြီးစားလို့ကောင်းပါတယ်။ဒါကြောင့်ညီမပြီးကရှန်ခေါဆွဲဆိုင်တွေသွားရင်သူတို့တုတ်တာကိုသတိထားပြီးကြည့်ကြည့်ပါ။ဒါမျိုးချက်သွန်ပြူနန်းနန်းမင်းနဲ့စားရည်ဖြော်ထားတဲ့ဟာကိုထည့်တာတ
ရှန်ခေါဆွဲအတွက်ခေါဆွဲကိုဒီဗီယက်နမ်ခေါဆွဲကိုသုံးပါတယ်။ညီမပြီးရရှန်ခေါဆွဲနဲ့တော်တော်ကိုဆင်ပါတယ်။ကျွန်တော်ကဒီခေါဆွဲကိုညီမပြီးရရှန်ခေါဆွဲအချောက်သုံးတာထက်စာရင်ပို့ပြီးတော့ကြိုက်ပါတယ်။ညီမပြီးရရှန်ခေါဆွဲအချောက်တွေကပြုတ်လိုက်ရင်အရန်ကြေလွယ်တော့ခေါဆွဲသားတွေကခုလောက်မလာပါဘူး။ခေါဆွဲကိုခုစားမယ်ဆိုမှအခုပြုတ်မှာပါ။ကြိုပြီးပြုတ်ထားရင်ခေါဆွဲတွေကအ
အားလုံးပြင်ဆင်ပြီးသွားပြီမို့ခောက်ဆွဲတုံးလို့ရပါပြီခောက်ဆွဲပူနေတော့ခောက်ဆွဲတွေကတ်မသွားအောင်အရင်ဆုံးချက်တုံးမျိုးစီချက်လူထားလိုက်ပါချက်တုံးမျိုးနည်းနည်းနဲ့လှုပ်ထားတဲ့စားရည်ထဲပါ ပင်ငံပြားရည်အကြည့်ပါ ဒါကတော့ပင်ငံပြားရည်အချို့ပါခုနကချက်ထားတဲ့ကြက်သားအနစ်ပါအော်ဒါကတော့ငရုတ်သီးစီချက်ပါကိုယ်တိုင်မလုံးနိုင်ရင်ဒီတီယိုပီယာလာတဲ့ဘူးကိုသုံးပါတယ် ပြေပဲလော်ထောင်းထားတာထည့်ပါမယ်ပြီးရင်နည်းနည်းမင်းဒါမှမဟုတ်ကျက်သွမ်မိတ်ကိုထည့်ပါမယ်ခုနကခောက်ဆွဲပြုတ်တဲ့အချိန်မှာခောက်ဆွဲနဲ့အတူအစိမ်းအောင်ရွက်တစ်ခုကိုထည့်ပြုတ်လို့ရပါတယ်ဥပမာကိုင်လန်ရွက်ဘဲရွက်ဒါမှမဟုတ်မုံညင်းရွက်တို့ကိုထည့်ပြုတ်ပြီးခောက်ဆွဲထဲမှာထည့်တုပ်လို့ရပါတယ်ကျွန်တော်စီမှာဝယ်ထားတာမရှိလို့ပါဒါဆိုရင်ရှက်ခောက်ဆွဲတစ်ဝဲရပြီနော် ကျွန်တော်ကရှန်ခောက်ဆွဲကိုမုံညင်းကျင်နဲ့ဝက်ခေါင်းနဲ့တွဲစားရတာကြိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုအားပေးတဲ့အနေနဲ့ဗီဒီယိုအောက်မှာ like ကလုတ်ကိုနှိပ်ပေးပါပြီးရင်ကွန်မန့်တွေလည်းချန်ထားခဲ့ပါနော်ကျေးဇူးတင်ပါတယ်
channel subscribe လုပ်ထားတဲ့ရင် subscribe လုပ်ထားပေးပါ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်